Bhutan Pusemi, Dhamma Pusemi, Tanga Pusemi, Pusoba Yachimyapya, Siagara Pognato, Pilin, Siayan Naiton, Jango, Yoto Gapchapare, Siata Bidime, Aprita Tamisha Kunyatamia Alo, Go Singapya, Dhamma, Tanda Basi Dong, Janomia Pognato, Pilin, Siayan Naitoma, A two Sumo Kansukam Yeta Puta Apare, Ningala Ba, Siaya Bidime, Aprita Tamisha Kunyatamia Kanya. နောက်ထောင်း23နှစ်သုံးခုနှစ်ဒီဇင်ဘာလ29ရက်နေ့ဘုဒ္ဓဟူးနေ့ညမြန်မာတက္ကရာ1300ရှစ်ဆနဲ့၄ခုနှစ်နတ်တော်လာပြည့်နေ့ဘုဒ္ဓဟူးနေ့နတ်တော်လာပြည့်နေ့ကြာရောက်မှာနေမှာမိမိတို့နေအိမ်၌ကံပွင့်လက်ပွင့်လုပ်ငန်းကိုင်းကစီးပွားရေးတို့အတွက်ကံပွင့်လက်ပွင့်စီမံကြရာကောင်းတွေတစ်ခုနေသိဟဟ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 ဟ
ဒီနေရရာကောင်းလေးတစ်ခုပေးပါဖြစ်ပါလေเนาะတင်ပြပေးမယ်ဒီဘေးနေရရာပေါ့เนาะကံပွင့်လက်ပွင့်တရားတဆင်ရရာအစင်မာလေးကိုမိမိတို့နေအိမ်၌မိမိတို့နေအိမ်မှာကံပွင့်လက်ပွင့်စေဖို့အတွက်ဆရာနေနဲ့တင်ပြပေးမယ်ရရာလေးကိုရောရုံကြည်ကြည်လေးနဲ့စွာဆောင်ရွက်ပေးပါဒါကတော့စပ်ပြမုတ်ညီတိတဆိတ်အမျိုးအစားမဆိုစပ်ပြမုတ်တစ်ထုပ် สติเนี่ยมาเล็กจะฉับมาปะเนาะสับปะหมกตะทุบเนาะน้องหมกปูปะเนาะปันนุตะปูงวยอตาจาก็1200จัดนิกกงปะเนาะ1200จัดปูแลยาได้หละตะท่องแท้แลยาได้ดาใบแม้นิกกงมา1200จัดแท้ไปเลยเหล่งหมอที่ตုံးลงมิมิโตยะอคแคแคมิมิโตยะลงงานกายเนี่ยซี้ป้ายิโตอะด้วยมิมิโตเนไอ้มา ယုံယုံကြည်ကြည်ကတ်လို့ပူဇော်ပေးပို့စားနေတဲ့တင်ပြပေးခြင်းဖြစ်ပါတယ်เนาะအရှိရေးအိမ်တော်ကြီးအချမ်းမကြီးစီးပွားရေးတို့เนาะလုပ်ငန်းကိုင်းရတို့အစဉ်ပြေစေခြင်းအတွက်နတ်တော်လာပြည့်နေမြမိမိတို့ရှားသမျှခွေးသမျှစီဆိုင်ဥစ္စာချပေးနေတဲ့လုံအားဒါနာတွေလောက်ဆောင်နေတဲ့ထဲကနေတလားမှတည့်ရတော့လာပြည့်နေမိမိတို့နေအိမ်ဖျားကိုယုံယုံကြည်ကြည်မနက်6နာရီမှမနက် ၁၀နာရီအတွင်းတော့၎င်းအကြောင်းကြောင့်၄ရောင်၄ဝဲဂျူတီချိန်မအမလက်ဖြစ်ခိုင်ညနေ၆နာရီမှညနေ၁၀နာရီထိတညတာပူဇော်ထားပေးပါတညတာပူဇော်ပြီးလို့လာပြီကျော်တရက်နေ့နတ်တော်လာပြီကျော်တရက်ဒီဇင်ဘာလဒီလ၂၈ရက်နေ့ကြာသာပတိနေ့မရှိရှင်ရွမ်းပါသူတို့တော့၎င်းဖောက်တိလာချင်းဆရာလေးတို့တော့၎င်းလောင်းတို့ပူဇော်ပါ ကဲလူပူဇော်တဲ့ခါမှာလဲမိမိရင်တွေရှိတဲ့အတိုင်းစုတောင်းမယ်နော်လူတဲ့ခါမှာလဲမိမိတို့ရင်တွေရှိတဲ့အတိုင်းစုတောင်းမေတ္တာပို့ပြီးတော့ပေးလို့ပါအိမ်တွင်အေကံစီးပွားတို့ကောင်းတယ်နှစ်ကုန်မှာခရစ်နှစ်သက်မှာကံကြမ္မာဂျိုစီဂျွန်နဲ့မကောက်တော့အញ្ញံတို့ကင်းစင်ဝေးပြီးတော့၂၀၂၄ခရစ်နှစ်သက်မှာအလောအကံအကျန်စီအခွင့်လန့်လုပ်ငန်းကိုင်ရာစီးပွားရေးတို့အတွက်ရုံယုံကြည်ကြည် ကဲလူပူဇော်ပေးပါခရစ်နှစ်သက်ကုန်နှစ်သက်အကျိုးရတရားလေးဖြစ်ပါတယ်၂၀၂၄မှာလဲစိတ်သက်နှစ်သက်လူသက်လုပ်ငန်းကိုင်ရာစီးပွားရေးတို့တိုးတက်အောင်မြင်စေလေးဟလာအောင်မြင်စေခြင်းတို့ကိုစောင့်ခြင်းလာဖို့အတွက်နတ်တော်လာပြည့်နေဘုတ်တော်ဟုနေလိန်မော်ဒီလေး၃လုံးဟလာပန်းတို့တပူစပ်တမုတ်တထုပ်လုံဝေဝှထုံဝေထောင်းနေရာကြက်တို့ကို တေးတေးချာချာကတ်လူပူဇော်ရင်မိမိတို့ရဲ့လုပ်ငန်းကိုင်ရာစီးပွားလှလှပါတို့အတွက်စုံမကောင်စုံတောင်းမြတ်တာပို့သားပြီးတော့ကတ်လူပူဇော်ပေးပါဤတို့ကတ်လူအချင်းအတွက်လုပ်ငန်းကိုင်ရာစီးပွားလှလှပါတို့ဖွင့်လမ်းမယ်ဒီယတရားနဲ့ပတ်သက်ပြီးမတိနားမလဲတာများရှိခဲ့ဆရာရဲ့ဖုန်းနံပါတ်ဖြစ်တဲ့3939 0963နဲ့တင်ကားကိုထပ်ဆရာကိုတိုက်ရိုက်ဆက်သွယ်မေးမြန်းနိုင်ပါလေနတ်တော်လာပြည့်နေမြမိမိတို့နေအိမ
ဒီကိုရောရုံကြည်ကြည်ဆောင်ရွက်ပြပြပါဤကဲ့သို့ဆောင်ရွက်ခြင်းအဖြစ်မကောင်းသောအမောင်ပြောက်ကတို့ကင်းစင်ဝေးပြီးတော့ခရီးနေတဲ့မှာစိတ်တည်နေတဲ့လုပ်ငန်းတည်စီးပွားစာတာတို့နဲ့ပတ်သက်ပြီးအောင်မြင်မယ်လုပ်ငန်းရစာတာတို့ဖြစ်မြောက်မယ်ရောရုံကြည်ကြည်မပြတ်မကွက်ဤရည်ရည်လေးကိုဆောင်ရွက်ပြပြဖို့ဆရာထပ်ပေးတယ်မယ့်အပရိသတ်များသမီးရှင်များဟဟမိမိထဆရာထပ်ပေးတယ်မင်းနေတဲ့မိတ်
anh em nhà mà mấy suy nhà lại về xe anh em thất thủ tham gia
sang nhà nam gia ba si, đồng ngang cái nhà lala ba nhà lệ, quan lá ba bị, sâu trong thà lệ, chơi nguy, na út sa đàn áp, chỉ sinh ra lệ chân lệ, gia sĩ ba mẹ, đồng ngang cái nhà nhà lệ, ao miền ba mẹ, ở đây khác nấu cha đồ lệ, kiến sinh huynh mẹ, yêu yêu chi chi, nát đồ lá bị nị, bầu đồ huynh nị, mập bé mập quẹt, sang nhà nam gia ba si, xa lệ nè, sumo cao su đông nhất ta, bồ tát ở ba đấy, mình đi đồ lệ ai đồng ngang cái nhà, si ba lala ba lu, ao miền mimi nay in pia ma, kalu pusava, piace mata la gau, tania pia, a nian tania, tom ho, piace shima, gong yin bai, sapo kalatai, tay luya, tazo kukuma, tay di cha cha, kalu pusava, long ngang kanya sipa do kuka omyama.